Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးချင်တဲ့အကြောင်းအရာလေးကတော့ကျွန်တော် Photoshop ဝါသနာရှင်များအနေနဲ့ပေါ့နော် Photoshop မှာကျွန်တော် color ချိန်မယ် color ကစားမယ်ဆိုလို့ရှိရင်ကျွန်တော် color ချိန်လို့ရမယ်နည်းလမ်းလေးအရင်လွယ်ကူပြီးတော့မြန်ဆန်တဲ့နည်းလမ်းလေးတစ်ခုကျွန်တော်ပြောပြပေးချင်ပါတယ်အဲ့တော့စိတ်ဝင်စားမယ်ဆိုရင်ဗီဒီယိုလေးတစ်ချက်ကြည့်လိုက်ရအောင်နော် Okay ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီမှာဒီပုံလေးကျွန်တော်ပြထားတဲ့အထက်မှာဆိုရင်ကျွန်တော်ဒီ Inji color ဒီအနီရောင်လေးကနေကျွန်တော်ဒီခင်းရောင်လေးတစ်ချက်ပြောင်းမယ်ပေါ့နော်ဒီလိုပြောင်းမယ်ဆိုရင်ကျွန်တော် Photoshop မှာနည်းလမ်းတွေအများကြီးရှိတယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော်အရင်အလွယ်ကူဆုံးနည်းလမ်းလေးတစ်ခုကိုကျွန်တော်ပြောပြပေးချင်ပါတယ် Okay အဲ့ဆိုရင်ကျွန်တော်ဒီပုံလေးကိုစလိုက်ကြတော့ပေါ့နော်ဒီမှာကျွန်တော်အခုဒီပုံလေးမှာကျွန်တော်ဒီ Inji အနီရောင်လေးကိုကျွန်တော်တခြား color change ခြင်းတယ် change တဲ့အခါကျရင်ကျွန်တော်တခြားနည်းလမ်းတွေအများကြီးရှိတယ်ကျွန်တော်ဒီ Inji တွေပါတယ်ဆက်လက်မှတ်ပြီးတော့ကျွန်တော် change ရတဲ့နည်းလမ်းတွေအများကြီးရှိတယ်ပေါ့နော်အဲ့ဒီထဲမှာကျွန်တော်အလွယ်ကူဆုံးနည်းလမ်းတွေကပါလဲဆိုရင်ကျွန်တော်ဒီ layer box ထဲကကျွန်တော်ဒီ hue and saturation ဆိုတာလေးကိုကျွန်တော်တစ်ခုရွေးလိုက်မှာပေါ့နော်ရွေးပြီးွားပြီဆိုလို့ရှိရင်ကျွန်တော်ဒီ box လေးတစ်ခုကြာလာမယ် hue and saturation က box လေးတွေကကျွန်တော်ဒီ hand ပုံစံလေးတစ်ချက်ရွေးလိုက်မှာပေါ့နော်ဒါလေးကို click လိုက်ပြီဆိုရင်ကျွန်တော်ဒီ pointer လေးကကျွန်တော်စုပ်တံပုံစံလေးပြောင်းသွားတယ်ပေါ့နော်အဲ့တော့စုပ်တံလေးပုံစံလေးပြောင်းသွားပြီဆိုရင်ကျွန်တော်ချိန်မဲ့အရာကဘာလဲဒီ inji အနီရောင်ကိုချိန်မှပြတဲ့ကြောင့်ဒီအနီရောင်လေးကိုကျွန်တော်ကစုပ်တံလေးတစ်ချက် click လိုက်တယ် click လိုက်ပြီဆိုရင်ကျွန်တော်ဒီ box တွေကဒီ color ဒီ box လေးမှာကျွန်တော် red ဆိုတာလေးပြောင်းလာမှာပေါ့နော်အဲ့တော့ red အနီရောင်လေးကျွန်တော်ဆက်လက်မှတ်လိုက်ပြီဆိုတဲ့သဘောပေါ့နော်အဲ့တော့ဒီဆက်လက်မှတ်လိုက်တဲ့ဒီအနီရောင်လေးကိုကျွန်တော်တို့ကစားမယ်ကျွန်တော်လိုချင်တဲ့အရာရအောင်ကစားရမှာပေါ့နော်အဲဒါဆိုရင်ကျွန်တော်ဒီမှာကျွန်တော်လိုချင်တဲ့ color ကျွန်တော်ချင်းချင်တဲ့ color ပြောင်းလို့ရတယ်ပေါ့နော်okay ဟုတ်ပြီဒီအရောင်လေးပြောင်းဒီအရောင်လေးပြောင်းဆိုကျွန်တော်ဒီမှာကျွန်တော်ကစားလိုက်တဲ့အချိန်မှာ hue ကိုကစားလိုက်တဲ့အချိန်မှာကျွန်တော်ဒီ skin color လေးတစ်ချက်ထိသွားတယ်အဲ့တော့ skin color လေးကိုနည်းနည်းလေးပြန်ပြီးတော့ကျွန်တော်ဒီမှာပြန်အလုပ်လိုက်မယ်ပေါ့နော်အဲဒါဆိုလို့ရှိရင်ကျွန်တော်ငကူ color လေးကိုပြန်ကစားလိုက်တဲ့အချိန်မှာဒီမှာကျွန်တော်ဒီအရောင်လေးနည်းနည်းပြောင်းသွားမယ်ဒါပေမဲ့ skin က to normal skin လေးပြန်ဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့ဒီအချိန်မှာဆိုရင်ကျွန်တော်ဒီမှာနောက်ထပ်ကြိုက်တဲ့အရောင်ကျွန်တော်ပြန်ပြီးတော့ကစားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်လိုချင်တဲ့ color လေးကိုကျွန်တော်ပြောင်းချင်တဲ့အရောင်တွေကိုဒီမှာဒီနည်းလမ်းလေးနဲ့ပြောင်းလိုက်ကြတယ်ကျွန်တော်လွယ်လွယ်ကူကူမြန်မြန်ဆန်ဆန်နဲ့ကျွန်တော်ခဏလေးအတွင်းမှာကျွန်တော်ချိန်လို့ရပါတယ်ပေါ့နော်အဲ့တော့ဒီနည်းလမ်းလေးကအားလုံးအတွက်အဆင်ပြေမယ်လို့ထင်ပါတယ် Okay ဟုတ်ပြီနောက်တစ်ပုံကျွန်တော်ချိန်ကြည့်မယ်နော်နောက်တစ်ပုံချိန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ round လေးအကြောင်းရှိရပါဒီ round လေးရှိရပါဒီ round လေးမှာကျွန်တော်ဒီအပြာရောင်ကိုဒီ wall ကအပြာရောင်လေးပေါ့နော်ဒီအပြာရောင်ကိုကျွန်တော်တခြားရောင်ပြောင်းမယ်ဆိုတော့ခဏတော့မှနီလန်လေးတိုင်းမယ်ကျွန်တော်တို့ဒီ hue and saturation box လေးခေါ်လိုက်မယ်ခေါ်ပြီးရင်ကျွန်တော်တို့ကဒီ hand ပုံစံလေးနဲ့ကျွန်တော်ပြောင်းမဲ့ဒီ background ဒီ wall color လေးချက်ကျွန်တော်ဆက်လက်မှတ်လိုက်ပါနော်မှတ်လိုက်ပြီးတော့ဒီမှာ blue ပြောင်းလာပြီပေါ့နော်ဒီအပြာရောင်လေးဆို Okay အဲ့ဆိုရင်ကျွန်တော်တို့လိုချင်တဲ့ color ကစားလိုက်မယ်အဲ့ဆိုရင်ကျွန်တော်လိုချင်တဲ့အစိမ်းရောင်ဒါမှမဟုတ်ဒီအစိမ်းရောင်လေးဆိုရင်ရတယ် Okay အဲ့ဆိုတော့ဒီမှာကျွန်တော်တို့လိုချင်တဲ့ color လေးကိုဒီ click လေးတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့လွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်ချိန်လို့ရတာပေါ့နော် Okay အဲ့ဆိုရင်အဲ့ဒီမှာမှကျွန်တော်တို့ချိန်ခြင်းနဲ့ saturation ကစားခြင်းလည်းကစားလို့ရတယ်ဒါမှမဟုတ်ဒီ lightness ကစားခြင်းလည်းကစားလို့ရတယ်ပေါ့နော်အဲ့တော့ကိုယ်စိတ်ကြိုက်လုပ်လို့ရတယ်ဒါလေးကဒီနည်းလမ်းလေးကကျတော့အရန်လွယ်တယ်မြန်ဆန်တယ်အဲ့တော့ဒီနည်းလမ်းလေးနဲ့အားလုံးအသုံးဝင်မယ်လို့မျှော်လင့်ပါတယ်အဲ့တော့ Photoshop ဝါဒနာရှင်များအနေနဲ့ဒီနည်းလမ်းလေးကိုသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲပြီးဆုံးအောင်ကြည့်ပေးတဲ့အတွက်အားလုံးပဲကျေးဇူးတင်ပါတယ် Thank you ပါ